မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဆလားပေတာညွှန်ကြားမှုအစီအစဉ်မှာ2023ခုနှစ်အောက်တိုဘာလ26ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွက်ရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးလိုမှာဖမ်းဝရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာတိမ်သည့်တဲ့မှာဒိတ်ထူထပ်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာမိုးတိမ်တာများဖြစ်ထွန်းမှုအားကောင်းနေပြီးအဆိုပါမိုးတိမ်တာများရွေလျားရနေရာတစ်လျှောက်မှာမိုးထစ်ချုံခြင်းမိုးကျွတ်ပစ်ခြင်းလျှက်စီးလက်ခြင်းမိုးတိကျခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒေသတွေမှာတိမ်နှဲငယ်မှာတိမ်တင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရှေ့တောင်ပိုင်းတို့မှာတိမ်သည့်တဲ့မှာတိမ်ထူထပ်နေပြီးကျန်ဘင်္ဂလားပင်လယ်အော်မှာတိမ်နှဲငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းရနှဲငယ်မှာအတင်တင်ရှိပါမယ်။လိုင်းမြမမြမကဲရတချောင်းနဲ့ကမ်းလွန်မလယ်ပင်တို့မှာ၄ပေမှာ၇ပေကန်ရှိနိုင်ပါတယ်။မနက်ပြန်မတဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာတိမ်တင်တင်ဖြစ်တော်မှာမယ်။စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကွက်ကြားကချင်ပြည်နယ်နေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့အေရဝတန်ဒေသကြီးတို့မှာနေရာကျကျဲပဲခူးတိုင်းဒေသကြီးနဲ့ရခိုင်ဒေသကြီးတို့မှာနေရာစိတ်စိတ်နေမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရိုင်ဒေသကြီးတို့မှာနေရာနှံပြားမုတ်တချုံရပြီးပဲခူးတိုင်းဒေသကြီးမှာဒေသလိုက်နေမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်၍မိုးကျနိုင်ပါတယ်။နေပြည်တော်နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရပါမယ်။အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မတဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရနိုင်ပါတယ်။အနည်းဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတန်ဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရိုင်ဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်